မင်္ဂလာပါကျွန်တော်ဒီနေ့မြို့နယ်အတွင်းသိဆုပ်သူများစီရင်ပုံစံရိုက်တဲ့နေ့လေးကိုဝေမျှပေးသွားမယ်နော်ဟုတ်ပြီဒီပုံစံမှာဆိုရင်ကျွန်တော်ကွန်လန်က10ခုပါပြီးတော့ room ကကြတော့11ခုပါမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော် Microsoft Word ကိုဖွင့်ပြီးတော့စလိုက်ရအောင်နော်ဟုတ်ပြီဒါဆိုရင် start ကိုနှိပ်ပြီးတော့ကျွန်တော် Microsoft Word ကိုဖွင့်မယ်ဟုတ်ပြီဖွင့်ပြီးတော့ကျွန်တော်window လေးကိုပုံစံနည်းနည်းချမယ်နော်ဟုတ်ပြီပုံစံချလို့ပြီးရင်ကျွန်တော် blank document ကိုယူမယ်ယူပြီးတော့ကျွန်တော်ရိုက်မဲ့စာရွက်ရဲ့ပုံစံကကျွန်တော် landscape ဖြစ်တဲ့အတွက်ကျွန်တော် layout tab ကိုသွားမယ်သွားပြီးတော့ orientation မှာ landscape ကိုရွေးပေးမယ်နော်ဟုတ်ပြီပြီးတော့ကျွန်တော် margin လေးထပ်ချိန်ပေးမယ်နော်ပုံထဲမှာပါတဲ့ margin ကအရင်ကန်းနေတယ်အဲတော့ကျွန်တော်ထဲမှာတည်တံလေးပြတ်ချိန်မယ်အဲတော့ margin ကိုနှိပ်မယ်ပြီးတော့ custom margin ကိုနှိပ်မယ်ဟုတ်ပြီအဲ့ဒီမှာဆိုရင်ကျွန်တော် top bottom left right တွေအားလုံးဆင်ပြေပြီး1ဖြစ်နေနေမှာကျွန်တော် right ကို 0.5 ထားပေးမယ်နော်ပြီးတော့ okay ကိုနှိပ်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော် margin ချိန်လို့ပြီးသွားပြီဆိုရင်ကျွန်တော်စာနဲ့ရိုက်ထည့်မယ်နော်အပေါ်ကစာလေးကိုဟုတ်ပြီစာလေးရိုက်ထည့်မယ်ပြီးတော့ tab key နဲ့ခုတ်ပြီးသွားမယ်နော်ဟုတ်ပြီနောက်တစ်ခုရိုက်ကို tab key ခုတ်ပြီးသွားမယ်ဒီဆိုသူများစရေးပေါ့နော်ဟုတ်ပြီပြီးတော့နဘေကအောင်ကျွန်တော် tab key နဲ့ခုတ်ပြီးသွားမယ်နော်ဟုတ်ပြီနောက်ဆုံးမှာ cursor ချက်ပြီးတော့ကျွန်တော် enter ခောက်မယ်ပြီးတော့ table ထည့်မှာဖြစ်တဲ့အတွက်ကျွန်တော် insert tab ကိုနှိပ်မယ်ပြီးတော့ table ကိုနှိပ်မယ်ဟုတ်ပြီ table မှာ column က10ခု row က12ခုเนาะဟုတ်ပြီတော့ကျွန်တော် column 10ခုကိုအရင်ရွေးပေးမယ်ပြီးတော့ sin ကိုရိုက်မယ်sin ရိုက်လို့ပြီးသွားရင်ကျွန်တော်သိဆုပ်သူအမည်ကိုရိုက်ထည့်မယ်เนาะဟုတ်ပြီပြီးတော့ပုပ္ပအတိုင်းကျွန်တော်ရိုက်ထည့်မယ်အပါအမည်အမည်ပြီးတော့မွေးသက် grade ပေါ့เนาะဟုတ်ပြီမွေးသက် grade ရိုက်ထည့်ရမှာကျွန်တော်ဒီမှာဆိုရင် enter ကိုတစ်ချိန်နှိပ်ပြီးတော့ရိုက်ထည့်မယ်เนาะဟုတ်ပြီ grade စာပြီးတော့အသက် grade ပိတ်ဇီယာ grade လေးတစ် grade နဲ့တစ် grade ကူးရင်လည်းပဲကျွန်တော် tab key ကိုနှိပ်ပြီးတော့ကူးလို့ရတယ်เนาะအဲ့ထည့်မယ်ပြီးတော့ရက် grade သို့မဟုတ်ကြီးရွာเนาะဟုတ်ပြီဒီမှာလည်းပဲရက် grade ပြီးတော့မြင်ဆောင်လေးပြီးတော့ enter ခောက်ပြီးတော့ကျွန်တော်ကြီးရွာကိုရိုက်ထည့်မယ်ဟုတ်ပြီပြီးတော့ဒီဆိုဒီရက်ဆွဲရိုက်ထည့်မယ်ပြီးတော့ match ရိုက်ထည့်မယ်เนาะဟုတ်ပြီဒါဆိုရင်စာကတော့ကျွန်တော်ရိုက်ထည့်လို့ပြီးသွားပြီပြီးတော့ကျွန်တော်မှာ room ကတစ်ခုပဲရှိသေးတယ်เนาะဟောနှစ်ခုပေါ့เนาะခုခောက်ဆက်ရောပါတယ်ဆိုရင်နှစ်ခုအဲ့ဒါဒီပေါင်းလက္ခဏာလေးကိုနေပြီးတော့ row တွေကိုထပ်ထည့်ပေးမယ်เนาะကျွန်တော်ဟုတ်ပြီဒီမှာဆိုရင် room က7ခုဖြစ်ပြီးဒါပေမဲ့ row height တွေကကျင်းတယ်เนาะအဲ့တော့ကျက်ဖို့အတွက်ဒီလေးထောက်ကွဲလေးကိုနေပြီးတော့အောင်ကိုဆွဲချမယ်เนาะပြီးဆွဲချမယ်အပိဒါဆိုရင် row height တွေကျဲသွားပြီအပိဒါဆိုရင်ကျွန်တော်အပေါ်ဆုံးက table header ပေါ့နော်အဲဒီစင်တို့သိဆုပ်သူအမည်တို့အဲဒီ table header တွေကိုကျွန်တော်လူတို့ပုံစံနဲ့ပြမယ်နော်အဲပထမဆုံး select ပေးမယ်ပေါ်ဆုံး row ကို select ပေးမယ်ပေးပြီးတော့ကျွန်တော် table layout ထဲကိုသွားမယ်သွားပြီးတော့ media alignment ကိုပေးမယ်နော်အပိဒါဆိုရင်စာလုံးတွေအားလုံးလက်တက်ကိုရောင်းသွားပြီနော်ပြီးတော့ row height ကိုနည်းနည်းလေးကျင်းသွင်းပေးမယ်နော်ဟုတ်ပြီပြီးတော့နှစ်ပတ်စင်မှာတင်းနဲ့သုံးလေးကိုရိုက်ထည့်ပေးမယ်နော်ကျွန်တော်30ထိရိုက်ထည့်ပေးမယ်ဟုတ်ပြီအဲ့လိုရိုက်ထည့်လို့ပြီးသွားပြီဆိုရင်ကျွန်တော် column တွေကိုအကျဉ်းလူတို့ချိန်ပေးမယ်နော်ရောတိုင်တန်းလေးတွေကိုကျွန်တော်ဖိနှိပ်ပြီးတော့ဘယ်ညာဆွဲပြီးတော့ရွှေ့ရုပ်ပဲเนาะအဲကောလန်အကျခြေတဲ့နေ့ကအတဲ့နေ့လေးပဲအပြီးအမဆွဲကျွန်တော်အမိကနည်းနည်းလေးကျင်းနေเนาะအဲ့ဒါကိုဖိဆွဲပြီးတော့နည်းနည်းလေးချိန်ပေးမယ်ကျွန်တော်ဟ
ဟုတ်ပြီဒီမှာသေဆုပ်တည်ရေဆွဲမှာဆိုရင်ကျွန်တော်ရေဆွဲဆိုတဲ့အတွက်နည်းနည်းလေးကျင်းနေထားပေးလို့ရနော်ဟုတ်ပြီပြီးတော့အမေကိုဖီဆွဲမယ်ပြီးတော့ဖီဆွဲမယ်ပြီးတော့ဒီမှာအမီကိုဖီဆွဲပေးမယ်နော်ဒါဆိုရင်ကျွန်တော်နာမည်ရေးထည့်လို့ရလာပြီနော်ဟုတ်ပုံစံလေးကအဆင်ပြေသွားပြီဆိုမှဒီစင်မှာရိုက်ထည့်ထားတဲ့1 2 3 4ကကျွန်တော်ပုံစံလေးကဟောသူက alignment မချိန်ရသေးတာနော်အဲတော့ alignment လေးကဒီအပေါ်ဘက်တောက်ကိုကန်နေနော်အဲတော့ select ပေးမယ်ပေးပြီးတော့ကျွန်တော် table လေးအောင်ထက်ကမိတဲ့ alignment ကိုရွေးပေးမယ်နော်ဒါဆိုရင်အလက်တဲတဲ့ကိုရောက်ပြီဟုတ်ပြီးတော့အဲ့ဒီမှာအပေါ်ဆုံးကစန်တန်းလေးတွေကိုအလက်တဲတဲ့ကိုနဲ့ရွေးပေးမယ်နော်ဟုတ်ပြီအောက်ဆင်းသွားတဲ့အတွက်ကျွန်တော် space လေးတွေကို delete ပြန်လုပ်ပေးမယ်ပြီးတော့ space လေးနဲ့ space bar လေးနဲ့ချိန်ပေးမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံစံလေးကရသွားပြီနော်အဲတော့ print ထုတ်မယ်ဆိုရင် Ctrl P ကိုနှိပ်ပြီးတော့ကျွန်တော် print ထုတ်ရုပ်ပဲနော်